ဒီနေ့ဗီဒီယိုလေးမှာတော့ this that these those အသုံးပြုနည်းလေးကိုပြောပြပေးတော့ပါမယ်ကိုနဲ့နီးကပ်တဲ့အရာဝတ္ထုတွေကိုပြောချင်အနည်းဆိုရင် this အများဆိုရင် these လို့သုံးပါတယ်ကိုနဲ့အဝေးမှာရှိတဲ့အရာဝတ္ထုတွေကိုပြောချင်ရင်တော့အနည်းဆိုရင် that အများဆိုရင် those လို့သုံးပါတယ်အဲ့တော့ဥပမာလေးကိုကျွန်တော်တို့တစ်ချက်လောက်ကြည့်လိုက်ရအောင် This is a pencil These are pencils This is a book These are books အဲ့တော့ကိုနဲ့နီးတဲ့အရာတွေဆိုရင် this တော့မဟုတ် these နောက်ထပ်ဥပမာလေးကိုထပ်ကြည့်လိုက်ရအောင် That is a pencil Those are pencils That is a book Those are books အဲ့တော့ကိုနဲ့ဝေးတဲ့အရာဝတ္ထုတွေကိုပြောချင် that တော့မဟုတ် those ကိုသုံးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်